โอเคมีบาปีตุเมียอาลามิงลาบาคณะมิสปวีณาพิโรราตโลเบซาบิโอเกตโลเบจมารูดินิมาเยจีเดจางยาริโอซูนิซยาริพิโรซยาริอเมียจีชิบาร์เรทุตเพียสโลชินแบงค์เซียนิบิโดเซไตลาเรอตีเซตีบลูรีจมารูดินิมาซูนิซีเวทังเยเลสุรันเนปัตตบีจมาพิโรบาเมทีนี้สโลชินเยเยบอซีเวียนิบิโดเยจีเดจางยาจางยาริอเมียจีซูนิเคจาร์เรดาบินตะเจนเกซานเนปัตตดาริเลปาบาเรပြီးလို့ရှိရင်ဒီအထူးပြုကောမဒီပေါ့နော်ဒီယောဂထိတ်ထိတ်အထူးကုအထူးပြုကောမဒီတွေကဘာတွေအကြံဉာဏ်ပေးလာတယ်ဆိုတာနဲ့ပတ်သက်ပြီးလဲပြောသွားမယ်အခုလောလောဆယ်ကတော့ကမ္ဘာတဝန်းမှာရှိတယ်ယောဂပိုကုဆက်မှုတွေနဲ့ကျမတို့နိုင်ငံအခြေအနေတွေဘယ်လိုရှိလဲဆိုတာကြည့်ရအောင်အခုဆိုလို့ရှိရင်ကမ္ဘာတဝန်းအခြေအနေတွေအတော်လေးကောင်းလာတာကိုတွေ့ရမယ်ဒါကမ္ဘာလုံးတိုင်းတာနေနဲ့ဆိုရင်ဒီ120နဲ့တသန်းပေါ့နော်ကျော်သွားပြီဖြစ်ပါတယ်အဖြစ်များဆုံးနိုင်ငံ၅နိုင်ငံဖြစ်တဲ့ American, Brazil, India, Russia နဲ့ UK ကတော့တဖြည်းဖြည်းနဲ့ပိုကူးစစ်တာတွေကျလာတာကိုတွေ့ရမှာဖြစ်ပါတယ်ကျမတို့အရေးကြီးပါเนาะခဏလေးအမြဲတမ်းပြောပြောနေတာတော့ဒီအသက်ဆုံးရှုံးမှုအသက်ဆုံးရှုံးတဲ့နှုန်းပေါ့เนาะဥပမာဆို100မှာ1.2ခိုင်နှုန်းဆိုတာဒါမှပြောင်းသေးဘူးဒါအတော်လေးမြင့်တယ်လို့ပြောရမှာဖြစ်ပါတယ်ကမ္ဘာတဝန်းမှာဆိုလို့ရှိရင်ဒီနေ့အသက်ဆုံးရှုံးတာ9,838ဖြစ်ပါတယ်အခုဒီထိုင်းနိုင်ငံဟာကမ္ဘာအရေးအဖြစ်များဆုံးနိုင်ငံရဲ့115နေရာမှာရှိပါတယ်ပြီးမလေးရှားဆိုလို့ရှိရင်ဘန်ကအာဂျပန်မှာဆို900ကျော်ပေါ့နော်900ကျော်ပိုကူးစစ်တယ်မလေးရှားမှာတော့ 1,000 ကျော်ကမ္ဘောဒီးယားမှာတော့ဟိုတိတ်အခုဆိုရာနန်းထိတက်လာတော့တွေ့ရမှာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့ထိုင်းနိုင်ငံနဲ့နယ်စပ်ကနေတဲ့မြန်မာနိုင်ငံရဲ့အခြေအနေကတော့စောင့်ကြည့်နေရတဲ့အခြေအနေမှာရှိပါတယ်။ဒီနေ့မှာပေါ့နော်ထိုင်းနိုင်ငံမှာဆိုလို့ရှိရင်ဒီနေ့မှာအတော်လေးကာကွယ်ဆေးထိုးနှံမှုကအတော်လေးခရီးရောက်နေပါပြီ။ခု28ရက်ပြီးခဲ့တဲ့2လပိုင်းကတည်းကစပြီးထိုးနှံလာတာ။အခုဆိုလို့ရှိရင် 9,382 ယောက်အထိကာကွယ်ဆေးထိုးပြီးသွားပြီဖြစ်ပါတယ်။ဒါဟာဆိုလို့ရှိရင်ဒါရလာတဲ့ကောက်ကွက်ဆေးပုံမှာမူတည်ပြီးတော့တဖြည်းဖြည်းနဲ့ကျမတို့စက်တိုက်ထိုးနေတာဖြစ်ပါတယ်။ဒါကြောင့်မလို့ကောက်ကွက်ဆေးထိုးနေတဲ့ဒီ graph ကတဖြည်းဖြည်းနဲ့မြင့်လာတာကိုတွေ့ရမှာဖြစ်ပါတယ်။ဒါအပြင်လို့ရှိရင်ထိုင်းနိုင်ငံရဲ့အကြီးအကဲဖြစ်တဲ့ဒီဝန်ကြီးချုပ်ကဆိုလို့ရှိရင်လည်းကောက်ကွက်ဆေးထိုးပြီးသားဖြစ်ပါတယ်။ပြီးခဲ့တဲ့အင်္ဂါနေ့ကပေါ့နော်အဲ့ဒါကောက်ကွက်ဆေးထိုးပြီးသွားပြီ။ဒါဆိုလို့ရှိရင်ကျမတို့ရဲ့ဒီ support call ရဲ့ဒီမစ္စတာတန်နတ်တဖော်ကလည်းကောက်ွက်စီထိုးပြီးပြီဖြစ်ပါတယ်ဒါနိုင်ငံတော်ဝန်ကြီးချုပ်နဲ့အတူတူဒီကျမတို့ရဲ့ software call ဒီအဖွဲ့သေးရဲ့ဥက္ကဋ္ဌဖြစ်တဲ့ခဏပြောသွားတဲ့မစ္စတာနတ်ဒီသူလဲကောက်ွက်စီထိုးပြီးပြီဖြစ်ပါတယ်ဒါအပြင်မိခုအထူးတလဲကျမပြောချင်တာကတော့ဒီကောက်ွက်စီနဲ့ပတ်သက်ပြီးတော့မိဘပြည်သူတွေနဲ့ယုံကြည်မှုရှိစေခြင်းနဲ့အခဏကျမတို့ဟိုတလောခဏပေါ့နော်ဟိုတလောอ่ะဆိုလို့ရှိရင်ဒီကောက်ွက်ဆေးထိုးမှုကိုခဏလေးရပ်လိုက်တာရှိတယ်ဒါကလည်းကဘာတဝမ်းမှာဖြစ်ဖြစ်တဲ့အခြေအနေတွေနဲ့လိုက်ပြီးတော့ကျမတို့ကလိုက်နာจิตသုံးအောင်ဖြစ်ပါတယ်ဒါကြောင့်မလို့ကောက်ွက်ဆေးကိုကျမတို့ကမိဘပြည်သူတွေအတွက်အကောင်းဆုံးအလုံးချုံဆုံးဖြစ်အောင်လုပ်နိုင်အောင်ကျမတို့အစီအစဉ်ဆောင်ရွက်ရရှိပါတယ်သူတစ်ဖြစ်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာတနိုင်ငံလုံးတိုင်းတာမှာဘာတွေဖြစ်နေလဲဆိုတော့တစ်ချက်ကြည့်အောင်နော်ပိုကူဆေးထိုင်းနိုင်ငံထဲမှာပိုကူးဆက်သွားတာ248ယောက်တွေ့ရမှာဖြစ်ပါတယ်ဒီ248ယောက်ကအများဖြစ်ဆိုရင်ဘန်ခဲဈေးရနေပြီးတော့ကူးလာတယ်ဒါအပြင်တခြားခရိုင်ဒေသတွေကနေပြီးတော့ကူးဆက်တာတွေတွေ့ရတာဖြစ်ပါတယ်ပြည်တွင်းထဲမှာပိုကူးဆက်တာကတော့248ယောက်ပြည်တွင်းကလာတာ242ယောက်ပေါ့နော်ပြည်ပရောက်လာတာ6ယောက်ဖြစ်ပါတယ်အဲ့မှာနေမကောင်းလို့ဈေးရုံဈေးကန်လာပြပြီးတော့မှပိုတွေ့ခဲ့တာ96ယောက်ဖြစ်ပြီးဒီ queen စီမီတော့မှရှာဖွေခဲ့တာ163အောင်ဖြစ်ပါတယ်အခုဆေးရုံမှာပေါ့နော်ကုသမှုခံယူနေတာတော့985ယောက်ဖြစ်ပါတယ်ဒီပိုးကုသတဲ့လူမှဆိုလို့ရှိရင်ခွဲထားတာမှဆိုရင်ဘန်ကောက်ကအဲ့ဒီ169ယောက်ပေါ့နော်ရာဂိုင်နှုတ်နဲ့ပြောမယ်ဆိုရင်69ရာဂိုင်နှုတ်ကိုတိုင်ကူးစက်နေတာဖြစ်ပါတယ်တခြားခရိုင်တွေအတိအသီးမှာဆိုရင်42ယောက်ဆိုတော့16ရာဂိုင်နှုတ်ကြော်ကြော်မှရှိပါတယ်ဆက်လက်ပြီးတော့ကျမတို့ဒီအနောက်ကမြင့်နေတဲ့ဘာဒန်လေးတွေကဒါဒ
ะพี่ๆจ่าละเลยสอไอ้นี่เนี่ยไอ้เฉยอ่ะสมุสาคมมาชาได้ด้วยเฉยဖြစ်ပါတယ်ไอ้สมุสาคมมาจมารู้ควินซินชาปุยพี่โลปี้ตัวได้เฉยนอกไปมาတော့อารมณ์ก็ทะพี้ๆออกจ่าละได้ดาใบแม้อนิยามมีอ่ะတော့คุณทะพี้เนเน่ลิมีละเราတွေ့อ่ะมั้ยเนาะนอกไปมาဆိုလို့ရှိရင်ယောဂပုတ်ခုစစ်မှုอนิยามมีนั้นလည်းมีละเราတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ဒီเจ้าမိုင်ဝင်ကြီးဌာနနဲ့ယောဂထိန်ချုပ်ရေးဦးစီးဌာနတွေကအထူးသဖြင့်စောင့်ကြည့်နေတဲ့မှုတွေပြုလုပ်နေပါတယ်ဆက်လက်ပြီးတော့ပြည်တွင်းမှာကုစစ်ဒီနေမကောင်းလို့လာပြတဲ့အထက်က89ယောက်မှာဘယ်သူတွေပါလဲဆိုတော့ကျမတို့ကြည့်တဲ့အခါမှာစုံမစားခွန်က26ယောက်ဖြစ်နေတော့တွေ့ရမယ်နှခွန်ပထမကတော့73ယောက်ဖြစ်ပါတယ်အဲ့ဒီဖြစ်ပွားတဲ့နှစ်ခုစလုံးပါဗောနော်စုံမစားခွန်နဲ့နှခွန်ဒီနှခွန်ပထမကဘန်ခဲစေးကကူလာတာဆိုတော့သိရပါတယ်ဒါအပြင်မဲဆောက်ကနေပြီးတော့ဝင်လာတဲ့လူတွေရှိတယ်အဲ့ဒါ9ယောက်တွေ့ရတယ်နော်ဖေချဘူလီမှာ2ယောက်စုဖန်ဘူလီမှာ3ယောက်ဖြစ်တယ်ဒီ2ယောက်3ယောက်ဒီဟာတွေကလည်းဘန်ခဲဆေးကကိုကုဆတ်မှုနဲ့ပြန်လာတာဖြစ်ပါတယ်စမူပရကန်3ယောက်နဲ့နွန်ထာဘူလီ1ယောက်နဲ့ရာချဘူလီက5ယောက်ဖြစ်ပါတယ်ပထုံထာနီကတော့1ယောက်ထပ်တွေ့ရတယ်ဘန်ကောက်မှာက73ယောက်ပေါ့เนาะဒါနေမကောက်လို့လာပြတဲ့လူတွေကြီးပဲเนาะနောက်တစ်ခုအောက်ကနေပြီးတော့စီစကင်မှာ1ယောက်ပေါ့เนาะဒီလိမ်မော်ယောက်ပန်းမွေလေးပြထားတာဒါ1ယောက်တွေ့တယ်ဒီစစ်စကဲမှာတွေ့ရတဲ့ဟာလဲဘန်ခဲစီကကူးစစ်မှုနဲ့ဆက်ဆက်မှုရှိပါတယ်။သူကတော့ဘန်ခဲစီမှာပိုးဈေးကနေပိုးကူးစစ်လာပြီးတော့သူကစစ်စကဲသူ့နေအောင်ပြန်သွားတယ်ပေါ့နော်။စစ်စကဲဆိုတာကဒီခရိုင်ကပေါ့နော်ပိုးကူးစစ်မှုလုံးဝမရှိခဲ့ဘူး။ဒါပေမဲ့အခုချိန်မှာစပြီးပိုးကူးစစ်သွားပြီးဖြစ်ပါတယ်။ဆုံခရာမှာတော့2ယောက်တွေ့ရပါတယ်ပိုးကူးစစ်တာပေါ့နော်။နောက်တစ်ခုကဒီ queen sin ပြီးတော့มาရှာဖွေပြီးတော့တွေ့ခဲ့တဲ့ပိုးကူးစစ်တာပေါ့เนาะ163ယောက်ပိုးကူးနေတော့တွေ့ရမယ်အဲ့ဒီထဲမှာဒီ163ယောက်ထဲကတော့ဘန်ကောက်မှာ68ယောက်ရှိပါတယ်အဲ့ဒီကတော့ဘန်ခင်မှာရှိတဲ့ဒီတောင်မိုးယုံမှာဆက်လိုက်တာပေါ့เนาะ68ယောက်ရှိတယ်နောက်ပြီးတော့ဒီဘန်ခင်ရဲ့ရက်ွက်အနာတဝိုက်မှာရှိတဲ့လူရက်ွက်လူတို့တွေနားနေယောက်ဆက်လိုက်တော့86ယောက်ဖြစ်ပါတယ်ဒီအကြောင်းမလို့ဒီဘန်ခဲစင်းကပိုကူးစစ်မှုတွေတွေ့လာအတွက်ကြောင့်မလို့ဒီဘင်းရင်မင်းမြန်ရဲ့ယောဂရှာဖွေရေးအမြန်ယောဂရှာဖွေရေးရင်းနေရအဲ့ဒီနေရာမှာသွားပြီးတော့ယောဂရှာဖွေမှုတွေပြုလုပ်ပေးခဲ့ပါတယ်။ဒါအပြင်ခုလိုမျိုးတာမွန်ယုံပေါ့နော်။သူတို့ခုနှစ်ခါမှန်ဆိုတာဒီတာမွန်လူဝင်မှုကြီးကြပ်ရေးတာမွန်ယုံမှလည်းသူတို့စစ်တာမွန်ယုံမှဆက်လိုက်တဲ့ခါကျတော့ပိုးတွေ့တာနေတွေ့ရပါတယ်။ဒါကြောင့်မလို့ခုလိုမျိုးအချုပ်စခန်းတွေမှာအချုပ်နေရာတွေမှာပေါ့နော်ဘလို့တွေထားရှိလဲကျမ်းမာရေးနဲ့ညီမီဆိုတာတွေစစ်ဆင်နေပါတယ်။အခုကတော့စပြီးတော့ဒီအဖွဲ့ဒီလူနည်းနည်းလေးကိုစပြီးတော့ကြည့်တယ်เนาะသူတို့ကတော့ဒီဥပဒေနဲ့ဥပဒေရဖမ်းဆီးထားတဲ့သူတွေဖြစ်ပါတယ်ပြီးလို့ရှိရင်သူတို့ဒီအခုကလောလောဆယ်အခန်းအချုပ်ခန်းအသေးလေးမှာပိုးကူးနေတာကိုတွေ့ရတာပေါ့เนาะအဲ့တော့ဆက်လက်ဒီ queen set တွေလိုက်ပြီးတဲ့အခါမှာအခန်းသူတို့ကိုနောက်ထပ်အခန်းအကြီးကိုတစ်ခုပြောင်းရမှာဖြစ်ပါတယ်ဒါတော့အဆက်ဆက်လုံးဝဆောင်ရမယ်ကိစ္စတွေပေါ့နော်ဟုတ်ကဲ့ဆက်လက်ပြီး Discord box ကိုကြည့်မယ်နော်အခုဆိုလို့ရှိရင် session နေ့ဒီ17လပိုင်းကနေပြီးတော့အခု18ရက်နေ့3လပိုင်းပေါ့နော်ပြီးခဲ့တဲ့နှစ်ကနေအခုဒီထိပါတွေတွေ့ရမလဲဆိုရင်ဘန်ကောက်နဲ့တခြားခရိုင်တွေမှာဒီအခုဆိုလို့ရှိရင်ယောဂပိုးကူးစက်မှုတွေအများကြီးတွေ့လာရတယ်အဲ့ဒါတော့ဘန်ခဲဈေးကနေတဆင့်ပိုးကူးတာကိုတွေ့ရမှာဖြစ်ပါတယ်ဒါပြင်ထိုင်းနိုင်ငံပေါ့နော်ထိုင်းနိုင်ငံမြေပုံမှာဒီပိုးကူးစစ်တာခရိုင်ဘယ်နဲ့ခရိုင်ရှိလဲဆိုတာကိုကြည့်မယ်ဆိုရင်အခုဒီတပတ်မှာတော့73ခရိုင်ဖြစ်သွားပြီဖြစ်ပါတယ်အခုဆိုလို့ရှိရင်ပိုးယောဂပိုးကူးစစ်မှုများတယ်နဲတဲ့အပေါ်မှာလိုက်ပြီးတော့ဒီမြေပုံကိုအဝါရောင်နဲ့ပြထားတာတော့9ရက်နေ့ကနေ14ရက်ပေါ့နော်နှစ်ပတ်အတွင်းမှာပိုးယောဂပိုးကူးစစ်မှုရှိတာ3ခရိုင်နော်အဝါရောင်နဲ့ပြထားတယ်နောက်တစ်ခုကကြတော့နှစ်ပတ်တော့တွင်มาဆိုလို့ရှင်ဒီနှစ်ပတ်နေ3ပတ်ပေါ့เนาะနှစ်ပတ်3 4ပတ်ပေါ့15ရက်နေ28တွင်มาပုံကူးစက်မှုမရှိတာဆိုရင်အစိမ်းအောင်နဲ့ပြထားပါတယ်ဒါအပြင်အခုကျန်းမာရေးဝန်ကြီးဌာနပေါ့เนาะအစီရင်ခံထပ်ပြီးအစီရင်ခံလာတာတစ်ခုရှိပါတယ်ဘန်ကောက်မှာရှိတဲ့ဒီ COVID-19 ယောဂပိုးကူးစက်မှုရှိတဲ့မြင်းလေးကိုတစ်ချက်ကြည့်ရအောင်เนาะအခုဒီ graph မြင်းပေါ့เนาะပြီးခဲ့တဲ့တစ်ရက်နှစ်ရက်မှာဆိုရင်ဘန်ကောက်ကမြင်းကတော်ကြီးမြင့်လာတာဟိုးရှေ့ရနေတဲ့အများကြီးတချိန်ထိုးမြင့်လာတာကိုတွေ့ရမှာဖြစ်ပါတယ်
ดาปีเกตตรงละใบอาซากันเนี่ยเดี๋ยวพี่ๆมาๆๆลาบิรอคู่สุดดาวช่องมีลาเราด้วยอ่ะมาဖြစ်ပါတယ်ဒါကြောင့်မလို့ဘန်ကောက်ဒီတက်ဆိုင်ရရရှိတယ်ဘာပြောလဲဆိုရင်ဘန်ခဲဈေးမှာပေါ့เนาะဆိုရင်နှာခေါင်းတိုးဘက်ပဲဖြစ်ဖြစ်ဘူးစလိုက်ဝါလို့ပြောတဲ့ဒီတွေးကလင်းတွေးကလင်းကနေပြီးတော့စစ်ယူတဲ့ဟာပေါ့เนาะအကုန်လုံးအယောက်တစ်ထောင်ကျော်ပိုးရှိမရှိစစ်လိုက်ပါပြီအဲ့မှာဆိုရင်အကုန်လုံးတခြားနေရာမှာဆို6000ကျော်မှာဆိုရင်ပိုးကူးစစ်တာ200ကျော်တွေ့ရပါတယ်ဒါကြောင့်မလို့ဒီလိုမျိုးကွင်းစင်းမရှာဖွေနေတာပိတ်စိတ်တိုက်လုံတော့ဒေါရှောက်လုံးဆောင်နေပါတယ်အခုဒီနေ့မှာလဲ1500လောက်စစ်မယ်လို့ပြောထားပါတယ်ဒါအပြင်ပေါ့နော်မိဘပြည်သူတွေအကုန်လုံးဒီဘန်ခဲဈေးနောက်ဖြတ်သွားတဲ့သူတွေအကုန်လုံးပေါ့နော်အခုသွားရောက်စစ်ဆေးမှုခံယူပါအခုဒီဘရင်မင်းမြတ်ချီးမြှင့်ထားတဲ့ဒီယောဂရှောက်ဖွေရေယောဂအမြန်ရှောက်ဖွေစစ်ဒီကားပေါ့နော်ယင်ကဒီဈေးနားမှာရှိတယ်ဒါကြောင့်မလို့ဒီနားရောက်ခဲ့လို့ရှိရင်ဝင်ရောက်စစ်ဆေးကြပါလို့ကျွန်တော်တို့အကြံပြုချင်ပါတယ်နောက်တစ်ခုကတော့ဒီ Gista ကနေပြီးတော့ပေးထားတဲ့ဒီမြေပုံပေါ့နော်ယောဂပိုးကူးစစ်တံပြီးတော့ဘယ်လိုပြန့်သွားလဲဆိုတာကိုတစ်ချက်ကြည့်ရအောင်ဒီဘန်ခဲဈေးကနေပြီးတော့တစ်ခုနဲ့တစ်ခုစစ်နေတာတော့စစ်ဆက်နေတာ6နေရာရှိပါတယ်ပထမဦးဆုံးစဖြစ်တာဝန်းသားဈေးကကြက်ရောင်းတဲ့အသေးပေါ့နော်ဒီပုံကြည့်အောင်နော်ဝန်းသားဈေးဆိုတာကသူ့အလဲမှာရှိတဲ့ဈေးဖြစ်ပါတယ်ပြီးလို့ရှိရင်သူ့မှာအဆောက်အခုဟိုအဆောက်ဦးနှစ်ခုဆက်နေတယ်ဒီသူ့ရဲ့နောက်ဒီအဆောက်ဦးတစ်ခုကတော့ဒီကုံတိုက်ပေါ့နော်ဝန်းသားကုံတိုက်နဲ့သူကဆက်နေတဲ့အရာဖြစ်ပါတယ်ဒီသူ့ရဲ့ဈေးပုံတံအတော်လေးပြုတ်တိတ်ပြီးတော့လူကြက်တဲပါတယ်ဒီဝန်းသားဈေးလေးအသေးသေးလေးမှာကိုလူတစ်ထောင်လောက်ရှိနေပါတယ်လူဦးရေအင်မတန်တိတ်သေးတယ်ဆိုင်ဈေးခုံတစ်ခုံနဲ့တစ်ခုံကလည်းအင်မတန်မှာနီးကက်လွန်ပါတယ်ပြီးလို့ရှိရင်လေဝင်လေထွက်လည်းမကောင်းပါဘူးဒါအပြင်ဈေးခုံရဲ့အောက်ပိုင်းနေရာဆိုလို့ရှိရင်လေဝင်လေထွက်လုံးဝမရှိပါဘူးလုံးဝနီးပါအောင်မရှိပါဘူးဒါကြောင့်မလို့ပြီးရင်ဈေးရောင်းတဲ့သူတွေကလည်းဒီကျမ်းမာရေးဝန်ကြီးဌာနကနေပြီးတော့သွားပြီးတော့ဒီနေရာတွေကိုသွားကြည့်တယ်ဒီဈေးရောင်းတဲ့သူတွေနဲ့เนาะကျမ်းမာရေးနဲ့အညီလိုက်နာဆောင်ရွက်ဖို့အတွက်ဆွေးနွေးမှုတွေအများကြီးလုပ်ခဲ့ပါတယ်16 19 18ပေါ့เนาะပြီးခဲ့တဲ့3ရက်နေ့ကเนาะဈေး3ရက်ပိတ်လိုက်တယ်ပြီးရင်ဒီဈေးရဲ့ပတ်ဝန်းကျင်เนาะလေဝင်လေထွက်ကောင်းဖို့အတွက်ကိုဆောင်ရွက်နေတယ်ဒါအပြင်ဒီခရိုင်နဲ့ဒီဈေးဒီခရိုင်နဲ့ဈေးနေရာတွေကိုဘန်ခဲနေရာတစ်ခုတည်းမဟုတ်ဘဲနဲ့တခြားနေရာတွေကိုပါဖြစ်နိုင်လို့ရှိရင်ထိုင်းတနိုင်ငံလုံးမှာရှိတဲ့เนาะကုံစိမ်းနေရာတွေအကုန်လုံးဈေးရောင်းတဲ့ဈေးနေရာတွေအကုန်လုံးဒါအကုန်လုံးခရိုင်ကျန်းမာရေးယောဂါကူးစက်ရေးဦးစီးဌာနတွေအကုန်လုံးဟာဈေးတွေဝင်ဆက်ရမယ်အရင်တော့ဆိုလို့ရှိရင်ယောဂဒီအခုဆိုလို့ရှိရင်ကျမတို့ဘာတွေတွေ့ခဲ့ရဆိုရင်ကုံစိမ်းဈေးတွေမှာယောဂဖြစ်ပြီးဆိုရင်အင်မတန်မှယောဂကူးစက်မှုအင်မတန်မြန်ကြတာကိုကျမတို့တွေ့လာရပါတယ်ဒါကြောင့်မလို့အခုကျမတို့ကဒီကုံစိမ်းနှုံးနဲ့ပတ်နော်ဈေးတွေမှာရှိတဲ့စံချိန်စံညောတွေအသေးချာပြန်ဆက်ရမယ်ဘာကြောင့်ဒီလိုတွေဖြစ်နေလဲဆိုတာကိုကျမတို့ရှာဖွေရမှာဖြစ်ပါတယ်အထူးသဖြင့်ဆိုရင်ကျမတို့ဒီနေ့ပေါ့နော်အရေးပေါ်ကျမတို့အစည်းအဝေးအဖွဲ့ရနေပြီးတော့ဗာပြောလဲဆိုလို့ရှိရင်ဒီလက်ကားရောင်းတဲ့ဈေးတွေမှာဘယ်လိုတွေလောက်ကြလဲဒီလက်ကားဈေးနေရာတွေတော့တခြားခရိုင်တွေကိုသွားတယ်ခရိုင်တစ်ခုနဲ့တစ်ခုကူးသွားကူးတန်းသွားလာမှုတွေအများကြီးရှိတယ်ဒါကြောင့်မလို့ကျမတို့ဆိုခုကျမတို့ဥပမာတွေเนาะမြင်နိုင်စရာတွေအများကြီးရှိတယ်အခုနောက်ဘန်ခဲဈေးကနေပြီးတော့စီစကိတ်ကိုရောက်သွားတယ်အရင်ဆိုလို့ရှိရင်ကျမတို့ပြောခဲ့တယ်နော်စူဖန်ပူရီတွေလည်းရှိတယ်ဒီဈေးကနေပဲကူးသွားတာဖြစ်ပါတယ်အခုဆိုလို့ရှိရင်ဘန်ကောက်မှာလည်းကျမတို့ဘာတွေလှုပ်ဆောင်နေလဲဆိုတာအရင်တော့ကျမတို့ဘာတွေလှုပ်ဆောင်ခဲ့လဲဆိုတာကိုကျမတို့အမြဲပြောပါတယ်အရင်23ရက်နေ့စန္ဒလာပိုင်းနော်ပြီးခဲ့တဲ့နှစ်ကတည်းကနေပြီးတော့ကျမတို့ဒီစမူစာခွန်နော်တလကလန်ကုန်းဈေးမှာပစုံစရာနေပြီးတော့ဘလိုတွေဖြစ်ခဲ့လဲဘလိုတွေကူးစက်လာတယ်ပြီးလို့ရှိရင်ဒီဒေသဆိုင်ရာယောဂထိန်းချုပ်ရေးဦးစီးဌာနတွေကျန်းမာရေးမှူးတွေ ਨੇ က
จมารุ่นเด็กกงลงดีสินะตัววัยก็ชีเดสีด้วยกงลงจมารุ่นสักแค่เด้เลี้ยตรงเส้นเนี่ยคนในสีบ่เนาะจมารุ่นสักสีมือเลยเลวแค่เด้สไลด์เดดีลูว่าเราเลี้ยเต้าง้าทางจอเนาะลูอู้ยู่จมารุ่นยอกาชิมชิสักแค่เด้ชาวบุยแค่เด้ไอ้เดี๋ยวว่าเราดีโลยอกาสุไลเปียวไลกู้เสร็จดามาด้วยกันอย่างบุบเนาะแต่คู่ว่าเราจมารุ่นบังเคซีมาสุไลเปียวไลปกู้เราด้วยเนี่ยเราพิจารณาแต่เมื่อจมารัวดีโควิด19ยอกาสุราจมารัวอะคูบ่เนาะกูมาตุ่ยดาหมอบ่าวนึ่นฉีลาบีဖြစ်ပါတယ်အခုဆိုလို့ရှိရင်အထူးသဖြင့်ဈေးမှာဆိုလို့ရှိရင်တွေ့လာရပြီဖြစ်ပါတယ်ဈေးတွေတော်တော်များများမှာဒီလိုဖြစ်လာတဲ့အတွက်ကြောင့်မလို့မိဘပြည်သူတွေနဲ့ဒီဒေတာဆိုင်ရာเนาะတက်ဆိုင်ရာတွေကနေပြီးတော့ပြန်လဲပြီးတော့ကျွန်တော်တို့သုံးတက်ရတော့မှာဖြစ်ပါတယ်ပြီးလို့ရှိရင်အထူးစောင့်ကြည့်မှုတွေလောက်အောင်မှာဖြစ်ပါတယ်ပြီးရင်စံချိန်စံညောဒီတတ်မှတ်ထားတဲ့စံချိန်စံညောတွေနဲ့အညီဘယ်လိုတွေလှောက်ဆောင်အောင်မလဲဆိုတာကိုပြန်လဲသုံးတက်ရမှာဖြစ်တယ်ဒီလိုမျိုးနောက်ထပ်အဆုလိုက်ပြုံလိုက်မဖြစ်ပွားအောင်ကျမတို့တွေကောက်ွယ်သွားရမှာဖြစ်ပါတယ်။ဒါအပြင်ကျမတို့ဒီ support ကိုအဖွဲခွဲပေါ့နော်အဖွဲသေးလေးကနေပြီးတော့ဒီမနဲ့ပေါ့အထူးအဓိကဆွေးနွေးခဲ့ကြတာကတော့အဓိကအကြောင်းအရာနှစ်ခုရှိခဲ့ပါတယ်။ပထမတစ်ချက်ကတော့ပထမအကြောင်းကတော့တကြံကိစ္စနဲ့ပတ်သက်တဲ့အကြောင်းပေါ့နော်။ဒီခဏမကြာမီရောက်လာမဲ့တကြံပွဲနဲ့ပတ်သက်ပြီးကျမတို့ဆွေးနွေးခဲ့ကြပါတယ်။ဒီမနေ့မှာဆိုလို့ရှိရင်ယဉ်ကျေးမှုဝန်ကြီးဌာနခီးသွားလေးဝန်ကြီးဌာနနဲ့အားကစားဝန်ကြီးဌာနဒါပြင်ကျန်းမာရေးဝန်ကြီးဌာနဒီဌာနအသီးသီးရောက်ဝင်ရောက်ပြီးတော့ဒီမနေ့မှာကျမတို့အဆွေးနွေးခဲ့ကြတယ်သူတို့အသီးသီးရနေပြီးတော့ဒီပွဲတော်ကျင်းပနဲ့ပတ်သက်တဲ့စီမင်းစည်းကမ်းနဲ့လှုပ်ဆောင်ချက်တွေကျမတို့တင်ပြကြတယ်ဆွေးနွေးကြတယ်ပေါ့နော်နောက်ဒီအခုခီးသွားလာရေးဝန်ကြီးဌာနနေပြီးတော့ဒီ campaign တစ်ခုကိုအချလိုက်တယ်ดินรถสุราก็ดีดินรถพรมใส่หน้ากากไม่สาดน้ําเยเยมาปิดแต่ตะจันปวยจิ้มป่ะมั้ยสุบิ๊ดดีโลเล่ลุกท่าได้ป่ะเนาะนักคองซีตัดมั้ยเยมาเป็ดผู้พี่รู้สิเยพี้ยนยုံเบ้ไม่เป็ดผู้เนาะเยพี้ยนยုံเบ้ตั้วมั้ยลูกด่าก็จม้ารุเยตะจันอะกูอ่ะด่าโจยย่าก็เลยไม่ปิดเบ้เนี่ยပုံနေလူနေမှုပုံစံအစ်တလေးနဲ့ယဉ်ကျေးမှုဆက်လက်ထိန်းသိမ်းသွားမယ်ဆိုတဲ့တကြံပွဲတော်ကိုကျမတို့ကျင်းပမယ်အစီအစဉ်ရှိပါတယ်။ဒီတကြံပွဲမှာဘယ်လိုပွဲတွေလုပ်လို့ရလဲ၊ပွဲတွေလုပ်လို့မရ၊ဘယ်လိုပုံစံလုပ်အောင်မယ်မလုပ်အောင်ဘူးဆိုတာတွေအများကြီးရှိပါတယ်။အခုလိုဒီလိုပေါ့နော်ပွဲတော်ကျင်းပရေးအစီအစဉ်တွေမှာကျမတို့ကယောဂမကူးဆက်ဖို့ဈေးဖို့အတွက်အဓိကဥစားပေးနေနဲ့ထားထားပါတယ်။ကျမတို့အခုလုပ်ပြုလုံးမဲ့ပွဲတော်ရဲ့အခြေအနေကနံပါတ်1ကစီးပွားရေးလူမှုရေးကဏ္ဍကိုနှစ်လန်ထားဖို့အတွက်ထောက်ပံ့ပေးတယ်လို့လည်းယောဂမကူးဆက်အောင်လည်းကာကွယ်ပေးနိုင်တဲ့ဟာမျိုးဖြစ်ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီလိုတကြံအရေးကြီးတဲ့တကြံကာလမှာမိဘပြည်သူတွေပြန်လည်ပြီးတော့ပြုံးပြောင်းနိုင်ဖို့အတွက်ကျမတို့ကလည်းစ조사နေရပါတယ်။အဓိကတော့ဒီတကြံမှာဆိုလို့ရှိရင်နော်ယဟန်တန်ဃာတော်တွေပင့်ဖိတ်ပြီးတော့တရားဟိုပင့်ဖိတ်ပြီးတော့တရားရေးလှုပ်တာတွေလူကြီးမိဘယိုသေးတဲ့ပွဲတွေနောက်တစ်ခုကတော့ခရိုင်တစ်ခုနဲ့တစ်ခုခရီးသွားလာတာတွေတခြားနေရာမှာအနားယူပန်းဖြေတာတွေမိသားစုလိုက်ပေါ့နော်ကိုယ့်ရဲ့မိဘဘိုးဘွားတွေခေါ်ပြီးကလေးတွေခေါ်ပြီးတော့ပန်းဖြေခရီးသွားတာတွေဒါတွေကတော့လှုပ်လို့ရပါတယ်ဒါပေမဲ့လည်းတမန်တော်တစ်ခုပြောချင်တာတော့လူအများကြီးစုပြီးတော့အဲ့လိုမျိုးပြက်တာတွေလှုပ်လို့မရပါဘူး။ဒါအပြင်နောက်တစ်ခုပြောချင်တာတော့ရေပြက်တာပေါ့နော်ရေပက်ကစားတာတွေကတော့ဒီနှစ်မှာလှုပ်လို့မရသေးပါဘူး။ဒီလိုဒီဒါကြောင့်မလို့ဒီတစ်နှစ်ကတော့ဒီရေပက်တာလေးကိုတော့မလှုပ်ကြပါနဲ့လို့တောင်းဆိုပါတယ်။လာမယ့်နှစ်မှာကျမတို့လှုပ်နောက်နှစ်မှာကျမတို့ကစားကြမှာပေါ့နော်။နောက်တစ်ခုကတော့ပေါင်နာလိန်နာတို့ဒီတောင်းတဲ့တောင်းနီနီကက်ကက်သွားတာပေါင်နာလိန်ပြီးနာတယ်ဒါဒီလည်းလှုပ်လို့မရပါဘူး။ဒါအပြင်နောက်တစ်ခုကကြတော့ဒီခရိုင်အုပ်ချုပ်ရေးမူတွေနောက်တစ်ခုကဒီယောဂထိန်းချုပ်ရေးဦးစီးဌာနတွေကနေပြီးတော့ဒီအဖွဲ့တွေကကိုယ့်ရဲ့ခရိုင်ဒေသမှာဘယ်လိုပုံစံနဲ့ကျင်းပမလဲဘယ်လိုပုံစံလေးတွေနဲ့မကျင်းပဘူးလဲဆိုတာကိုကိုယ့်ဒေသနဲ့စီလျော်မဲ့အလျိုက်ကိုဒေတာနဲ့စီလျော်မဲ့စီမင်းစည်းကမ်းတွေကိုချရမှာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းမီဒီယာတွေသ
ตรีมีเดียรู้ที่กูยังเดต้าขยันเดต้ามีบาบีดูเรื่องกูยังขยันเดต้าเนาะเป็นรูเรทบ่อยมั้ยเลยสุดเลยซีมีนซีแกนอยู่เปลี่ยนจีจ้าบาลูจะมาเปลี่ยนจีมาเลยถ้าเปลี่ยนจีมาเนี่ยเจสุเต็งจ้าเนาะที่ยินจีมูวันจีฐานารู้ขยันอักขีตัวอะไรวันจีฐานารู้จำมาวันจีฐานารู้กงลูจะมาเราเจสุเต็งมาเลยจะมาเรามาคุ้มสูรุษีโยกาพี่ป้อมมูลีสี่นี่เลยส่วนใหญ่ที่อาการเนี่ยจะเชื่อในเรื่องสิ่งใดแต่เป็นแม่เลยจะมาเราอ่ะที่เราพี่นี่เป็นแม่เลยป่วยตัวเลยจิ้มบ้านในบ้านด้วยเนาะจะมาเรามาสั่งเตะดีทรีนายเด็กเจียนยานี่เนี่ยโยกาเชื่อในเรื่องทั้งนั้นไหมปีเราไม่ว่าปีตัวเปลี่ยนชื่อมูลเลยพี่อังบลูล้อมไหมสุราเลยจะมาเราเรียกซีซินสองยานี่อ่ะบ้านเลยแต่จะมาเราดีขี้ตัวไหนขี้ตัวไหนคิดว่าไรวันจีชานารอปาเลสโลเชนดูเรียบเจียวเล็บเจียวสวยงามแต่ไม่ยอกาทิ้งชาวมูเลดรอมาปอนะจะมาโรนีเนี่ยเลตติ้งเอาหนึ่งไปจ้าแม่ลุงยอเล็บทามาเลยน่าจะคู่กันหรอจะมาโรดีมันเนกาปอนะดีมันเนกาเจียวตัวเลยน่าจะเชกาหรอคู่ที่เต้าจานีมาสโลเชนดีสอบขอพวกเช่ากันนี่พี่ดอกสีเวทันบุชีเดอไอสีเวมาจะมาโรว่าเต็มจ้าบุเชตัวอยู่พี่ลูกทามาเลยไอ้ตอกจานนี่มาสโลชินเนาะจองอย่าเฉ็ดละอะมะจีซวยนวยไก่ซวยนวยส่งเพชะชะมาหาฤทธิ์สิบาเนจมารุดีเนี่ยปะเนาะอี้บ่คอมเมดี้อ่ะนี่พี่ดอกจมารุดีปี่ได้วุ่นจีฐานะแลปาเรบาฤทธิ์ပြောแก่แลสโลชินสมุสาคนမျိုးปะเนาะสมุสาคนขยันโกอะคูสโลชินอนิยองเนอนิยองซงโกเล่มมยองซงอุเพ็ดตတ်แม่เมลุเตรียมจัดท่าราชีบาลเนี่ยปีเกเรก็ปีเกเรปากเกเรก็เตรียมประเดี๋ยวจะมาเตรียมเฉลี่ยเดียวเจาะราชีเดสมุสาคนเฉยนี่เดียวมีอะไรก้าวหน้าเลยคุสโลชินสมุสาคนมาสิตัวลาราเดไปท่าเลยจ้าวเนี่ยไปท่าเลยซีดไปท่าเลยบ้านอ่ะคุสตุมยาเนี่ยแทบมีอะไรจะไปท่าแก่เลยถ้าจำไม่รู้จะมารู้ว่าสมุสาคนตีนี่มาเปลือกส่งจากแค่เลยส่วนยังคู่ยังสมุสาคนอันนี้ยังเส้นอันนี้ไปดอกคู่ส่วนเลยมองยังเส้นกูตั้มแม่เลยแม่ลูกจะมาลูกส่งจากท่าเลยดาบยังขยันยังโยกะทิ้งชาวยีกอมตีนี่เนี่ยเลยจะมาลูกจีบไต่เมียจ้าเลยปะเนาะดาจะมาลูกสมุสาคนอันนี้เนี่ยจะมาเปลี่ยนจินนักก็รอกูยังขยันงาทุบยันท่าเลยซีมีนซีแกนเลยเตช่าจีจ้าบ้าพัจจีจ้าบ้าทีนี้บอเนาะจะมารู้ที่โซยาเส้นเดียวขยันเส้นเดียวมีบาปีดูเส้นบอเนาะปูบังปังเวมูเรด้าเป็นสีไว้ลงงานเช่นเดียวปูบังปังเวมูเรจะมารู้จีเดียคำมาเช่นนี้เดียวเราเก่งแล้วเนี่ยสมุสาคมาบอเนาะที่อะไรจะมารู้ตัวอย่างเลยถ้าจำไม่รู้สั่งเลยปีดอสมุสาคมเนี่ยมาตีใจเปียพูนโลยาเลยไปหามาพูนโลยาบุษย์ตีใจที่กูเปลี่ยนจีจ้าบ้าที่ตอกจานี่มา19ยันนี่เนาะตอกจานี่มาซะพี่รอที่สบคบ่ฮู้ทิ้งชุบยีฐานะชุบกันนี่พี่รออสีเวถ่ายบ่สิบาเด้โอเคถ้าก็เจ้ามาก็อาจารย์ภิญอัจฉลีดิโอติ้นปะตัวดาဖြစ်ပါတယ်ဒါဒီနေ့ก็တလောက်ပဲရှိပါတယ်โอเคဒီနေ့ก็တော့တချင်အမဘာများမှာကြားကြည့်มาတယ်ပေါ့เนาะဖြေလျှော့တာ ਨੇ ပတ်သက်ပြီးတော့ဟုတ်ကဲ့ကျွန်မဒီနေ့ ਨੇ ပြောကျင်တာကတော့คือที่บ่โหทิ้งชุบยีฐานะเยจีมูผิดเดวุ่นจีชุบเยซูยิงหมูมาจ้าจินในสกาวจม้าอนิเนี่ยเปียวจ้าขึ้นปิวบาวุ่นจีชุบก็รอมีบาปีตูริโอเปียวแล้วเปียวชื่นจินซีจินเนี่ยจินจินมามาแล้วผิดซีจินมาเด้แต่เจ้าไม่รู้วุ่นจีชุบอ่ะบามาแล้วเลยสมมุติจม้ารู้ตะอู้เนี่ยตะอู้คักขวักขวานีบานักคองซีบาปิโลษิงกูปูเจิงอยู่ใต้บาปิโลษิงที่จม้ารู้เยဒီဘာပဲတုံးတုံးပေါ့နော်ဒီအလဲပစ္စည်းပေါ့ကိုတစ်ခုနဲ့တစ်ခုမတော်ပါနဲ့နောက်တစ်ခုအရက်မတောက်ပါနဲ့ဖြစ်နိုင်လို့ရှိရင်အရက်တောက်တာပေါ့နော်တတိမမူမိတာတွေဖြစ်စေနိုင်တယ်ပေါ့နော်ကျမတို့ဒီဆော့ဘခေါ်နော်ဒီဘိုဟိုထိတ်ဒီကကိုင်းတွဲဖြစ်ရှင်ရေကိုဗစ်ကိုင်းတွဲဖြစ်ရှင်ရေအဖွဲခွဲရလဲဖြေလျှော့မှုတွေနဲ့ပတ်သက်ပြီးကြည့်နေတယ်ဘာဖြစ်လို့လဲဆိုတော့တချို့ဖြေလျှော့ရေးတွေမှာပေါ့နော်တချို့နယ်တွေဖြေလျှော့လိုက်တယ်ဆိုရင်ပျော်ဝဲရှင်ဝဲလုပ်လို့ရတယ်တချို့နယ်တွေကပျော်ဝဲရှင်ဝဲလုပ်လို့မရဘူးဆိုတော့သွားတာလာတာနဲ့ပတ်သက်ပြီးလို့ရှိရင်အဲ့လိုမျိုးတွေယောဂပြန်ပွားမှုတွေဖြစ်မှာဆိုလို့ဝန်ကြီးချုပ်ကအသေးချာမှာကြားရတာတွေရှိပါတယ်ဒါကြောင့်မလို့လိုက်နာပေးကြပါလို့စမအနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ထိုင်းရင်ဖြစ်စမအကိုကျေးဇူးတင်တယ်
อะคูဆိုလို့ရှင်အခုပြောသွားတာအဓိကဒီဒေါက်တာဖစ်မိုင်ပြောသွားတာနှစ်ခုရှိတယ်เนาะတကြံနဲ့ပတ်သက်ပြီးတော့တကြံနဲ့ပတ်သက်ပြီးပြောသွားတယ်အဲ့မှာဆိုလို့ရှင်နှာခေါင်းစီးတက်ရမယ်ရေပက်ရဘူးရေဖြန်းရုံပဲလုပ်မယ်နောက်တစ်ခုကကြတော့ဒီစမူဆာခွန်ရဲ့ခရိုင်မှာဖြေလျှော့မှုတွေပြုလုပ်သွားဖို့ဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုမျိုးစမူဆာခွန်မှာဖြေလျှော့မှုတွေပြုလုပ်ပြီးတော့အရင်တိုင်းပြန်လည်နေထိုင်ရပေမယ့်နေထိုင်မှုစနစ်ပုံစံအသက်နဲ့နေသွားမယ်ဆိုတော့ကျွန်မပြောသွားတာဖြစ်ပါတယ်ဆက်လက်ပြီးတော့အင်္ဂလိပ်ဘာသာနဲ့ထုတ်ပြန်ချက်ကိုထုတ်ပြန်သွားမှာဖြစ်ပါတယ်